Octavie ဆိုတာရေပုံရေပုံအားဖြင့်အာ fruit brandy လို့ပဲဘာသာပြန်မှာမဟုတ် Octavie ကပြင်းစကားဖြစ်ပြီးတော့ ox ဆိုတာက water d ဆိုတာက of v i e v ဆိုတာကဒါ life ကိုပြောတာပေါ့ water of life လို့ထည့်ပေးရပါတယ်အရင်ပြောခဲ့ဘူးပါတယ်အတီးရချက်ရင် brandy လို့ခေါ်ပါတယ်စပြည်တီးရချက်တဲ့ဟာအဓိကပါဒီBrandy อ่ะไอ้อติยะฉะတယ်ဗောเนาะอติยะฉะတယ်စပြည့်ဝိုင်းอ่ะฉะတာဆိုပေမဲ့ပေါင်းအိုးကနေဒါလိုက်ကြခါစားအရက်ကလေးဗောเนาะဘယ်အရက်ပဲဖြစ်ဖြစ်ဘာပဲဖြစ်ဘယ်အရက်ပဲကြလာရင်သူကအယောင်ကအရင်အနှံ့နေမယ်ဟိုဟာဖြစ်မယ်အယောင်မပါဘူးဗောเนาะအဲ့ဒါကိုအရက်ဖြူတန်းလို့ခေါ်တယ်ဒါကျွန်တော်တို့နိုင်ငံမှာလည်းပေါင်းအိုးကကြလိုက်ခါအရက်ဖြူတန်းမယ်ဗောเนาะဟိုတော်ရီမှာဆိုအစီဇက်လို့ခေါ်တာဗောเนาะဒါအရက်ဖြူအယ်ကိုဟယ်သိမ့်တတ်မယ်အဲ့ဒါကိုတို့နိုင်ငံမှာအာနနက်ရက်ဆိုပြီးတော့ရောင်းတယ်နနက်ဝိုင်ဆိုပြီးရောင်းတယ်ဘာလို့လဲဝိုင်တော့မဟုတ်ဘူးမကြီးရက်နနက်ရက်ဆိုပြီးတော့ရောင်းတယ်မကြီးရက်ကကြတော့မကြီးဒီအနှံ့ထဲထားတဲ့အရက်ပေါ့နော်ကျွန်တော်စိုက်ကားဂိတ်တွေမှာရောင်းတယ်ပေါ့ဗျာဒါပေမဲ့သူဒီအရက်ထူတာမဟုတ်တော့ဘူးဘာလဲသူကရောထားတာအရောင်ထဲထားတဲ့ဟာဖြစ်သွားပြီအဲ့တော့ဟိုဝိုင်ကနေချက်တဲ့ပထမကြလာတဲ့အယ်ကိုဟောကိုသူတို့ကလောလောဆယ်မှာအော်တီဗီလို့ခေါ်ပါတယ်ပြင်သစ်တွေကအော်တီဗီဆိုတော့ water of life ပေါ့နော်အရက်ဖြူတန့်ပဲလောလောဆယ်ပြောပါစုပေါ့နော်နော်အဲ့ RTV ကိုမှကျွန်တော်တို့က brandy ဖြစ်ချင်ဒီတင်းတဲ့နိုင်ငံထုတ်တဲ့တက်သားစီတွေရှိလီမိုဆင်းလို့ခေါ်တက်သားစီတွေမှာ၄နှစ်၅နှစ်၆နှစ်ခွန်းနဲ့အဲ့လိုနှစ်ချို့ရတာပေါ့နော်အဲ့လိုနှစ်ချို့ပြီးတော့မှသူ process တိုင်း brand ကွန်ဂျန်လုပ်တဲ့ process တိုင်းသူတို့တွေဖန်ပေါင်းကြောင်ဖန်အောင်ဖန်အိုးကြီးတွေမှာထည့်မယ် blend မယ်အဲပြီးရင် color တင်တယ်ပေါ့နော် color တင်ပြီးတော့ဒါပလင်းသွင်းရောင်းတာပေါ့လေသူရဲ့တတ်မှတ်ချက်တွေတော့ရှိတာပေါ့ XO တို့အဗီအစိုးပြီးတော့နော်အဲ့လိုအဆက်အစားရှိတာပေါ့လေနှစ်ချို့တကယ်လို့တက်သားစီတွေမှာနှစ်မချို့ရသေးတဲ့ရွေးသူကဘာလို့ခေါ်မလဲအော်ဒီဗီပဲခေါ်မှာနော်အော်ဒီဗီကကျတော့တက်သားစီတွေမှာနှစ်မချို့ဘူးစတိန်လက်စ်တီးရဲမှာထည့်ရင်ထည့်မယ်ပြီးရင်ဖန်ပလင်းကြီးတွေမှာထည့်ရင်ထည့်ရမယ်လှောင်လာတာပေါ့နော်အဲ့တော့အော်ဒီဗီကအဲတက်သားစီတွေမထည့်ရသေးတဲ့ fruit based spirit နော်ပြင်သစ်တီပြောတဲ့အော်ဒီဗီကကျတော့ပလင်းလေရှိပနင်းလေးတွေမှာပေါ့เนาะသူတို့ထက်ထည့်ပြီးတောက်ကြတာပေါ့เนาะအဲ့ဒါ OTV လို့ခေါ်တယ်အဲ့ OTV က fruit brandy ဆိုပေမဲ့အဲဒီစပီတီဝိုင်ကချက်တဲ့ OTV ကနဲပါတယ်မရှိပါဘူးသူတို့စပီတီမဟုတ်တဲ့အတီးကချက်တဲ့အဲအဲ့လိုမျိုး fruit brandy ပေါ့အဲ့ OTV ကိုတောက်ကြတာများပါတယ်အဲ့ဒီ OTV တွေကတော့ OTV ဒီပဲပေါ့เนาะဒါတော့ဒီ OTV D Framboise Raspberry OTV D Upper OTV D Miraba OTV D Peach အစားရှိတယ်မအသီးလေးတွေပေါ့နော် OTV D Raspberry Blackberry အစားအစာရှိမှာပေါ့နော်အဲအဲ့ဒီပလင်းလေးအရသာလေးဒီနဲ့အဲ OTV လောက်ကြတာပေါ့နော်အဲ Peach လိုမျိုးမမွန်သီးတို့မမန်းသီးတို့တော့အချိုတက်ရှိတဲ့အတွက်အဲ့ဒီအသီးကနေဒီ brand ဟောပေါ့alcohol ထုတ်လို့ရပါမယ် strawberry တို့လို raspberry တို့လို berry လေးတွေကအချိုတက်ရက်ချက်အောင်အောင်အချိုတက်မရှိတဲ့ခါကျတော့သူတို့ကဒီ wine ကစပင်း wine ကချက်တဲ့ဒီ OTV လေးတွေကိုစုပ်ကင်လုပ်ပြီးတော့ဗောနော် fusion လုပ်ပြီးတော့အဲ့ဒီအရသာလေးဖြစ်အောင်လုပ်ပြီးတော့ blend သွင်းတယ်ဗောနော် OTV နဲ့ brandy မတူတာကတော့ OTV ကတက်သားစီမှာထည့်ပြီးနှစ်မချိုးဘူးတချို့ producer တွေကတော့ဟိုနှစ်ချိုးတဲ့ဟာမျိုးလေးတွေရှိလာတယ်လို့ပြောတာပါတယ်အဲပြီးတော့သူက colorless ဖြစ်မယ်ပြီးရင်ရေကဲတက်မှထည့်ပြီးအေးခံသုံးဆောင်တယ်အဲဒီ original အသီးရဲ့အရသာလေး freshness ကြီးနဲ့အဲတောက်လို့ကောင်းတဲ့ဟောပေါ့အေးခံတောက်တဲ့အဲ fruit brandy တမျိုးဖြစ်ပါတယ်ပုံမှန်ပါတဲ့အတိုင်းဒီအဲဒီ OTV ထုတ်လုပ်တဲ့သူတွေကအသီးလေးတွေမှာမမှန်သည့်တတော်သည့်လေးတွေကိုပလင်းပြီးကင်းဘွားမှာပလင်းမှာသွားဆွတ်ထားပြီးတော့အသီးကင်းကြီးလာတဲ့ခါကျတော့ပလင်းထဲမှာပဲအသီးလေးနဲ့ဖြစ်နေရပါတော့အဲ့ဒါလေးတွေကိုဟိုအညာချွေပြီးတော့အဲပြီးတော့ဟိုသူတို့ရက်သက်ဆိုင်ရာအရက်ထည့်ပြီးတော့ထုတ်ရောင်းကြတာပါတော့ marketing အမြင်ပဒါရလည်းကောင်းပြီးတော့အဲ fresh ဖြစ်တဲ့ drink လေးတွေပါ Prochaine étape consiste à vider l'alcool et de la remplacer par de la ouyamine à 43% volume d'alcool.Tout l'étiquetage sera fait de manière manuelle et artisanale. Who hadn't heard of it didn't care about it.